ဒီကနေ့တရင်ညလပြည့်နေ့ဆိုတာမျက်စဗျာလက်ထက်တော်ခักကလာတော်ကခရပြစ်ပြီးခုနှစ်နှစ်မြောက်တဲ့ဝါထင်းကလာมาမျက်စဗျာဟာတာဝရိသာ납္ជីတက်ပြီးအဘိဓမ္မာတရားကိုခေါ်ကြခဲ့ပြီဒီကနေ့ညပြည့်ကိုပြန်လေးကြွာလာတဲ့အမတ်တရားနေ ဒီ new ပဲဣဓမခရောณีလို့ဆိုရဣဓမခရောณีဆိုတာဣဓမတရားဟောရကဝါဇူလာဘိချက်တရား၄းစာပြီးတော့ဟောတာတရိညောလာဗိနိစံပြီးတယ်အဲ့တော့ဣဓမတရားဟောလို့အဆုံးသတ်တဲ့နေ့တူဒီလိုမှရအောင်ဒါကိုပဲဣဓမခရောณีလို့ဆိုပြီးညမပြေမှာမှတ်သားနားလဲထားကြပါတော့နော်ဣဓမတရားစတင်ဟောတာတော့ ဝါဆိုပြီးတဲ့ဝါဆိုတဲ့နေ့ရက်နေ့စာပြီးတော့ဟောကြားခဲ့တာဖြစ်တယ်။သုံးလကြာအောင်မြတ်စွာဘုရားဣရမတရားတော်ကိုတာဝတိံသာနတ်ပြည်မှာဟောကြပြီ။ဒီကနေ့ပဝရဏပြုတ်ပြီးတဲ့အခါမှာတာဝတိံသာနတ်ပြည်ကကြာမြင့်ဖန်ဆင်းတဲ့ရွှေဆောင်နှံငွေဆောင်နှံပရမညာဆောင်နှံလို့ဆိုရဲဆောင်နှံလေးကားကြီး300နှစ်အနေနေပြီ။ ကနတည်းရဲ့ဆာနတ်ပြကနေလူပြကိုပြန်ကျော်လာတယ်နေတူးနေပြဖြစ်တယ်ဆိုတာဘုရားဘာသာဝင်တွေမှတ်သားထားဖို့လိုတယ်ပေါ့နော်ဘာလို့လဲတော့ဆိုတော့ဒီတဲ့ညလာပြီနေစစ်3ညလာပြီ3ညပြီဆိုပြီးတော့ရှောက်ပြီးတော့လဲချပတ်ကြတော့မြတ်စွာဘုရားဘုရားဘာသာဝင်တွေဖြစ်ကြတယ်ဆိုတာဒီကနေ့ဟာမြတ်စွာဘုရား သူသဒ္ဒနာဒုကိုကိုယ်ရဲမျက်စောပြရဲ့သူမြတ်တဲ့ဓုပြည်ကိုပြန်လီချွာတာဖြစ်လို့ဒုရတွေဟာတရားနေပြီးတော့စီကြူပူဇော်ရဲဆိုတဲ့ပူဇော်ပွဲအခမ်းအနားဒီမိထွန်းကြတာလုပ်လို့ဒီအတဲ့ရယ်နဲ့သရိန်ညုလတော်ရင်ဒန်တ်ပြည်ကပြန်ချွာတဲ့အခမ်းအနားကိုမျက်စောပြကိုချီညိုပြီးတော့လူတွေကစီမီနဲ့ပူဇော်ကြတယ်လို့ ပြည်လိုပြောင်းလဲချာမြတ်စွာဘုရားရဲ့ဒီအဘိဓမ္မာတရားမဟောခင်ကသတင်းညွလပြည့်နေ့မှာမိထွန်းနာရောကတ္တိကနက်ခတ်လိုခေါ်တဲ့မိနက်ခတ်နဲ့ပတ်သက်ပြီးတော့ထုံစံထုံတန်းစင်လာရမိထွန်းညားတာဖြစ်တယ်ဘုရဘသာနဲ့မပတ်သက်ဘူးဂျိုးကိုပူဆော်တဲ့အနေနဲ့မိထွန်းညားတာဖြစ်တယ်အခုအိန္ဒိယနိုင်ငံကလူတွေကဒီပါဝလီဆိုရယ်မိထွန်းဝဲကျင့်ပါသလိုပဲ ကိုယ်ရဲ့အစဉ်လာရလောက်ခြားလားမြတ်မောင်ပြေခါဘုရားဗာသာဝင်နေရတော့မိထွန်းတာတော့အဲ့ဒီကတ္တိကနေခတ်ကိုပူဇော်တဲ့အနေနဲ့မိထွန်းတာမဟုတ်ပဲနေ။မြတ်ဆော့ရကိုချိုးစိုးနှုတ်ဆက်ပူဇော်တဲ့အနေနဲ့ဒီကနေ့သတင်းကျော်လက်ကြီးနေမှာမိထွန်းတယ်တို့ဒီလိုအသေးွေပြောင်းပြီးမှတ်မဲ့ဆိုရင်ကိုလှုပ်တဲ့လှုပ်ဟအသေးပဲရှိပြီးကုသိုလ်ကောင်းမှုကုသိုလ်ရတဲ့အလုပ်ကဖြစ်သွားတော့။အဲ့လိုမဟုတ်ပဲနေ။ neckapwe အနေနဲ့မိထွန်းနဲ့မိအလှဆင်ပြီးတော့မိထွန်းနဲ့ဆိုရင်နှပ်ပူဇော်တဲ့ပုံစံမျိုးဖြစ်တယ်ပုရဝတ္တရီကတော့ကြောင်းလိုက်တာတာကဒီဖះကိုစုပူဇော်ဝဲဆိုတာလည်းပဲအဲ့ဒါတို့ကြောင်းတာဖះကိုစုဆိုတာဂျိုကြီးကိုလုံးကိုပူဇော်တာနှကောကပုရဝတ္တဖြစ်လာတဲ့အခါမှာဂျိုပူဇော်တာမဟုတ်တော့ပဲနဲ့ဖះကိုစုကိုပူဇော်တယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်ပူဇော်မှုဖြစ်လား ကျိုးပူဇော်တာတော့ကုသိုလ်ရမှာမဟုတ်ဘူးဘောเนาะမြတ်စွာဘုရားကိုပူဇော်တာဆိုတော့ပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်တာဖြစ်တော့ကြောင်းအတိုင်းမတိများစွာအကျိုးရှိတဲ့ကုသိုလ်ရတယ်စိတ်တည်းမှာအာရုံပြုလိုက်ရုံနဲ့ပဲကုသိုလ်တွေအများကြီးဖြစ်သွားပြီတော့အဲ့ဒီဝန္တပိတိကုသိုလ်ဟာဘုရားနဲ့ပတ်သက်ပြီးဝန္တပိတိကုသိုလ်တမ္မန်တို့မအောင်မိတ်တွေเนี่ยဥပမာမဲ့ကြိ စိန့်ဂျောင်ကလေးဟာကုလက်ထဲမှာတေးသေးလေးဒါပေမဲ့အဲ့ဒီစိန့်ဂျောင်ကလေးရဲ့တံမိုးဟာစိန့်လေးရဲ့တံမိုးဟာဘယ်လောက်ကြီးတော့ဆိုလိုင်းခင်းတဲ့ကြောင်အစိတရရောင်းတာ ਨੇ ဒီစိန့်ကလေးဒီဘွဲ့နဲ့မတူဘူးနော်အဲ့တော့တံမိုးချင်းကွာတယ်လေကြောင်တော့ကြောင်ပဲလိုင်းခင်းတဲ့ကြောင်ဟာကားကြီးတွေနဲ့အစိတရတိုက်ပြီးတော့ခြာတံမိုးဒီကြောင်ကလေးဒီဘွဲ့ရင်တံမိုးပထမကွာတယ် အဲ့ဒါလည်းပဲကုသကောင်းမှုမှတန်ဖိုးချင်းကွာတတ်တယ်။အဲ့တော့တန်ဖိုးရှိတာကိုရအောင်တို့လုเอาမယ်ဆိုရက်နှလုံးသွင်းတရားလေးထားပြီးတော့အစင်လာမှုလှုပ်တာမဟုတ်ပဲနဲ့အခြေရဲ့ရှိရှိတို့ဘာဖြစ်လို့သတင်းကျော်လာပြီမှမိထုံးတယ်လေဖရာကိုပူဆော်တယ်လေဆိုရင်တာဝတိံသာနတ်ပြည်ကဝင်ခဲ့တဲ့နှစ်ပေါင်း2600ကအဘိဓမ္မာတရားဟောပြီးပြန်လေကြောက်ရောက်လာတယ်မျက်ဆောင်ဖြာကို ခေယျသူပူဇော်သောအခြင်းတို့တို့တွင်ပူဇော်ရလို့ဒီလိုအယဉ်မျိုးလို့လည်းရတယ်เนาะနောက်တစ်ခါတော့အဘိဓမ္မာတရားတော့မြတ်စွာဘုရားဟောခဲ့တဲ့အဘိဓမ္မာတရားတော့ပူဇော်တဲ့အနေနဲ့အဘိဓမ္မာခါတော်နေ့ကိုဒီအလင်းရောင်ဖြင့်ပူဇော်ခြင်းအခြင်းပူဇော်ရလို့ဆိုရင်ဓမ္မပူဇာဖြစ်တယ်ဘုရားပူဇာဖြစ်မြဲဓမ္မပူဇာဖြစ်မြဲသံဃာတွေလှူတာတန်တာသံဃာပူဇာပေါ့เนาะ ကျေရနသောအခါပူဇော်လိုက်ရတဲ့ပူဇော်မှုဟာတမန်ပူဇော်မှုတွေနဲ့မတူဘူးတဲ့အကျိုးကျေးဇူးချင်းအမှန်မှာကွာခြားတယ်လို့သူဆိုတယ်။အဲဒီမှာဆောပြန်ကဒီကွာခြားမှုလေးနဲ့ပတ်သက်ပြီးတော့အပိဓာန်တရားဘွဲမှာတရားမဟောခင်လူပြေကကုသကောင်းမှုပြုပြီးတော့နှစ်ပြေရောက်သွားတဲ့နှစ်သားနှစ်ယောက်ရှိတယ် အဲ့ဒီနှစ်သာနှစ်ယောက်ဟာလှူကြတန်ခဲ့ကြတာချင်းပဲသို့တို့တို့ဦးနဲ့တူဦးဟာလှူတဲ့အတိုင်းဒါပမာဏမတူဘူးလှူတဲ့ပုံစံတွေလည်းမတူဘူးအဲ့ဒါလေးကိုခူးဆိုက်ပြီးတော့မှတ်သားထားဖို့တယောက်ကတော့အင်ကူရနှစ်သာလို့ခေါ်တယ်အဘိဓမ္မာတရားဟောရမယ်ဆိုရင်မြတ်စွာဘုရားရဲ့လက်ရဘဲနာမဘုရားနဲ့အနိ ပေရောရှိခဲ့ဘူးတဲ့တန်တို့တိတနတ်သားကအဘိဓမ္မာတရားလာနာဖို့ဖျားနာရောက်နေတယ်။အဲသူနောက်နန်းကအိန္ဒကဆိုတဲ့နတ်သား၊သူနဲ့ရှင်ရဲ့အင်ကူရဆိုတဲ့နတ်သား။အဲ့ဒီနတ်သားနှစ်ယောက်ကလည်းပဲမေတော်ကြီးနိပါတ်မှာထိုင်နေကြတယ်။တဖြည်းဖြည်းတရားပွဲဆော့တော်မလို့နှီးလာတဲ့အခါမှာနတ်တွေဟာတပွဲပွဲရောက်လာကြတယ်။အဲတို့ရောက်လာတဲ့အချိန်မှာအိန္ဒကနတ်သားက တိုင်းရဲ့နေရာမှာထိုင်နေသူကဘုံကိုချီးတယ်အင်ကုရဏ္ဏတကျတော့သူ့ရဲ့ဘုံချီးတဲ့နတ်တွေလာတဲ့အခါသူကနောက်ကိုဆုတ်ဆုတ်ပြေးလာသူတို့ကျတော့အရှိန်ဝါခြင်းမတူလို့ရှင်သူကရှေ့ရမထိုင်ရဘူးเนาะသူ့ကသူ့အလိုအလျောက်ကိုအရှိန်ဝါကညမ်းလာတဲ့အခါနောက်ဆုတ်ပြေးတာနောက်လာလိုက်ဆုတ်ပြေးလိုက်လာလိုက်ဆုတ်ပြေးလိုက်နေစိုးဘုရားနဲ့စက်နေဥဇဏလာဝေးသွားတယ်တဲ့ဥဇဏမှာရှစ်မိုင်နှုန်းနဲ့တွေ့ချီစက်နေဥဇဏဝေးသွားတယ် အဲ့ဒီအိုးကြ mm ီ hmm. းတော့ဂျမသူထိုင်လို့ရတယ်။သူကနေရဖဲဖဲပြီးတော့ပေးလိုက်ရတာဟောင်းနောက်ရောက်သွားတယ်။အဲ့ဒါကိုအเจ้าကြီးပြီးတော့မျက်စောပြာကမေးတယ်။အင်ကူရနတ်သားကိုလမ်းမေးတာ။နေကဟိုငါးနှမ်းမှမထိုင် ਵੇਂ နဲ့နောက်ဆုတ်ဆုတ်ပြီးတော့သွားတယ်။ဒီအိန္ဒကနတ်သားကတော့ငါးနှမ်းလေးတွင်ထိုင်နေတယ်။သူကဘုံလူကိုခြေတယ်။အလုပ်နောက်ဆုတ်ပေးရတော့ဆို။ရှင်ပြရတယ်တပည့်တော်ကကုသတော့ကောင်းမှု လူပြမှာလုံချာရခြင်းတူပါတယ်တဲ့အိနကနတ်သားဟာသူကရှင်အနုရဒ္ဓမထေရ်မြတ်ရဟန္တာမထေရ်ကိုဆွန့်ခန့်လာတာဆွန့်တဲဆွန့်မဲ့သူလောင်းမှုတာတဲ့အဲ့ဒီကုသိုလ်လေး ਨੇ သူကနတ်ဖြစ်လာပြီးတော့ဘုံတွေကိုခြေနေတာတဲ့သူကတော့တပီးတော်ရတော့တဲ့12နှစ်ကြာဓမ္မီချောင်းစီနေစဉ်နဲ့အမြလူတွေကိုချွေးမွေးပြီးတော့လှူဒါန်းခဲ့တာတဲ့ ပြီတော့ကုတူကညံ့သွားတယ်။ဘာလို့ညံ့လို့ဆိုလို့ရှိရင်သူကရဟန္တာပုဂ္ဂိုလ်ကိုလည်းလှူလဲရတယ်။လှူလဲလို့သူကျင်းနေနှလုံးထဲမှာဖြစ်တဲ့တရားဆေရနာတွေစွမ်းအားလည်းကြီးမာတယ်ပေါ့။ခုနကလူစိတ်မေးတာတပွင့်နဲ့ပဲဖြစ်စီနော်။တမូចီးတယ်။သူကတော့လမ်းခင်းကြောက်တွေရောင်းရတဲ့လူလိုပဲ။သူစီလာပြီးတော့ထမင်းစားတဲ့လူတွေ အလုခံတဲ့ပုဂ္ဂိုလ်တွေကငါးပါးသီလမလို့ဘူးလမ်းဘောကလူတွေတောက်စားမှုရေးနေတဲ့လူတွေသီလလည်းမလို့ဘူးတရဏဂုံလည်းမရှိဘူးဆိုရယ်တာမန်လူလို့ခေါ်ရတဲ့လူမျိုးတွေကလာစားကြတော့လာစားကြတော့သူကလှူတာလှူရတဲ့စိတ်ထဲမှာလည်းသိပြီးတော့အ aya တင်းတိမ်မှုမရှိဘူးသူခင်မှာသူတော်ကောင်းဆိုတာမရှိဘူးအဲ့ဒီလူ7နှစ်ကြာဓမေချောင်းစီအောင်လှူလိုက်ခဲ့ရတော့လေ သူကမြေညံ့ပေါ်မှာစိုက်ပြရတဲ့အပင်တွေဟာ ళ్లి ပြီးတော့သီးနှံလေးတွေမကြောက်သလိုပဲသူလှုပ်ခဲ့တဲ့အလှူဟာလည်းပဲညံချင်းခဲ့ရပါတယ်ဒါကြောင့်မို့သူ့ရဲ့အရှိန်ဟွာမရှိပါဘူး။နှက်တော့ဖြစ်တယ်ဒါပေမဲ့အရှိန်ဟွာခြင်းမတူလို့ဆို